โอเคฮัลโหลကျွန်တော်ရဲ့ချင်းမစင်းနေတဲ့ငယ်ချင်းများအားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကြည့်ရှုရမယ့်ဗီဒီယိုလေးကတော့ကျွန်တော်တို့စစ်မြေပြင်ဆိုတာခက်ခဲကြမ်းနားတဲ့ဘယ်တော့မှအသက်သက်တာမရှိဘူးပြီးတော့ရုပ်ပိတ်ဆိုင်ရာနဲ့စိတ်ပိတ်ဆိုင်ရာကတိဆောက်ရတာလဲများတယ်ဆိုတော့ဒီပိတ်ကနေပြီးတော့တင်ထားတာပေါ့နော် PKYY တက်ခွဲနှစ်ကဒီပိတ်ကနေပြီးတော့တင်ထားတာကိုကျွန်တော်တို့အဲ့ဒီဗီဒီယိုဖိုင်လေးကိုကျွန်တော်တို့အတူတူကြည့်လိုက်ကြအောင်ဗီဒီယိုလေးမကြည့်ခင်လေးမှာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးနဲ့အားပေးကူညီကြပါဦးလို့ဝိုင်းဝန်းပြီးတော့လည်း share ပေးကြပါဦးလို့ကျွန်တော်ဒီကနေပြီးတောက်ဆိုချင်ပါတယ် Okay တောက်ဆိုရင်ကျွန်တော်တို့ဗီဒီယိုလေးစလိုက်ကြအောင်တရားတက်ဘယ်မှာရန်သူပဲရောက်ပြီရန်သူပဲရောက်ပြီကျော်တယ်ဟောတက်လာလေပြောပြီးတော့တက်လာပြီတက်ရလေတက်ဟာဘယ်မှာလားဘယ်လိုရှိလဲဘယ်လိုနိုင်ရရောက်နေပြီတော့ဟုတ်ပြီကြော်မှာရေမလိုက်ကိုခဏပြီနော်ရတယ်နိုင်ပြောက်ချဲလူပြက်ဟောမရဘူးဖြစ်မှန်နေဟိုမှာဘန်ကာမောင်နေလိုက်ကြော်ရဲပါလေဟဲ့အောင်မင်းတို့ဒီမှာနေရောကြော်ကြည့်လို့မရသေးဘူးဟိုမှာနေရောမင်းအိုင်မှာခက်လိုက်မှာရှယ်လားကားကြီးရပါလူမလူရှိတော့ရင်ရေပေါ်ကြာသွားတယ်တဲ့ကြက်ရှိရတော့ကြားအောင်ဆိုတော့ဒီလိုပါပဲစစ်မြေပြင်မှာဆိုရင်တော့မသေးချဘူးပေါ့ဗျာဘာဖြစ်လို့လဲဆိုတော့တိုက်ပွဲပြင်းထန်လာပြီဆိုလို့ရှိရင်ဘယ်လိုပဲပြောတယောက်နှစ်ယောက်တော့နဲ့ဆိုတော့ပိတ်ဆက်ရတာပေါ့နော်ဒါပေမဲ့တယောက်နှစ်ယောက်ဆိုရှယ်သွားတာကိုမှကျွန်တော်တို့အမေသားလေးတွေကတော်တော်လေးကိုစိတ်ထိခိုက်ရတာပေါ့နော်ဘသူကမှဒီလိုမျိုးမဖြစ်ခိုက်စေချင်ဘူးပေါ့နော်ရဆွဲပါမြောင်းနေဆွဲပါဘာဖြစ်လဲโอเคဘာပဲပြောတိုက်ပွဲထက်မှာတော့အနေနဲ့များတော့ထိခိုက်ဒဏ်ရာရသိဆိုးခဲ့တဲ့
လူတွေကတော့ရှိမှာပေါ့ဗျာဒါပေမဲ့ကျွန်တော်တို့ကတော့တော်တော်လေးဝမ်းနေရတာပေါ့ဗျာရေပေါ်တယောက်ကြာဆိုးသွားလို့ရှိရင်တော်တော်လေးစိတ်ထိခိုက်ရတာပေါ့ဗျာကဲကျွန်တော်ရဲ့ဗီဒီယိုတွေကတော့ဒီနောက်မှာပဲစိုးသက်ပြစေနောက်ထပ်ဗီဒီယိုများတော့ကိုလည်းကျွန်တော်ထပ်ပြီးယူလာပေးပါဦးမယ်လို့ကျွန်တော်ဒီကနေ့ပြောချင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း like subscribe လေးနဲ့အားပေးကူညီသွားကြပါဦးလို့ဝိုင်းပြီးတော့လည်း share ပေးကြပါဦးလို့ကျွန်တော်ဒီကနေ့တောက်ဆုချင်ပါတယ် okay ဒါဆိုရင်အားလုံးကိုနှုတ်ဆက်ပါတယ် bye bye